ဟယ်လိုအားလုံးပဲမင်္ဂလာပါ United Show ကနေကြိုဆိုပါရစေဆိုတော့ကျွန်တော်တို့ Manchester United ကကွင်းလယ်အစားထိုးနဲ့ပတ်သက်ပြီးတော့ခေါ်မယ်ဆိုပြီးတော့ဒါကြောင့်သတင်းတွေထွက်နေတဲ့ Monaco တင်းရဲ့ကွင်းလယ်အစားမဖြစ်သူ Fofana က AC Milan ကိုပြောင်းဖို့အတွက်နှိစက်မှုတွေရှိလာပြီးဖြစ်တယ်ဆိုပြီးတော့ Fabrizio Romano ကကျွန်တော်က report လုပ်ထားတယ်ကျွန်တော်တို့ကစားမပြီသူရဲ့ဘက်ကလည်း AC Milan ကိုကျွန်တော်ပြောင်းခြင်းနဲ့ AC Milan ရဲ့ဘက်ကလည်းဒီကစားမပြီသူကိုခေါ်ခြင်းနေပြီးတော့ AC နဲ့ Monaco ရဲ့ကြားထဲမှာဆွေးနွေးမှုတွေကနီးစပ်မှုတွေအများကြီးရှိလာပြီပေါ့နော်ဆိုတော့ဒီနေ့ဒါမှမဟုတ်မနေ့ပြန်လောက်မာရင်ကိုပဲသဘောတူညီမှုတွေရတဲ့အခြေအနေမျိုးတွေကျွန်တော်ကြားမဲ့နေထားပါဆိုတော့ United ရဲ့ကွန်းလယ်မှာအပြောင်းရွှေ့နဲ့ပတ်သက်ပြီးတော့ defensive midfield နေရာအတွက်ရွေးချယ်စရာအများကြီးကျွန်တော်မကြံတော့ဘူးဒီ Fofana ဆိုတာက sorry ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲအသင်းကွန်းလယ်ပြတ်မှတ်တွေကတယောက်တအပြင်စာချုပ်တန်တန်တစ်နှစ်ပဲမူနာကွန်းနဲ့ကြံတော့တာဖြစ်တဲ့အတွက်ယူရို25တန်ယူရိုတန်30လောက်နဲ့ရမယ့်ကစားမတယောက်ဒါပေမဲ့အခုချိန်ထိ Manchester United ရဲ့ဘက်က Fofana ကိုခေါ်ဖို့အတွက်တတင်းတချို့ထွက်တာကလွဲရင် Monaco တန်ဆွေးနွေးတာတွေပဲဖြစ်ဖြစ်เนาะဒီကစားမဖြစ်သူကိုပို့ကိုဆန်ရသဘောတူညီမှုတွေရအောင်ကြိုးပမ်းတာတွေပဲဖြစ်ဖြစ်ကျွန်တော်အများကြီးတွေးထားခြင်းကျွန်တော်မရှိသေးဘူးဆိုတော့ကျွန်တော်ပေါ့เนาะဒီ Fofana ကိုခေါ်ဖို့ဒီအချိန်ကြီးကတော်တော်ကြီးကိုအလံဝေးသွားပြီးတော့ကစားမရဲ့ဘက်ကလည်းကျွန်တော်က AC Milan ကိုပဲပြောင်းတော့မယ့်အချိန်ကြီးမျိုးပါဆိုတော့ Fofana ကိုကျွန်တော်လက်ရှိအနေထားရမေ့လိုက်လို့ရပြီဆိုတဲ့သဘောမျိုးပဲဆိုတော့ Romano ကကျွန်တော်က report လုပ်ထားတဲ့တတင်းပေါ့ဗျာနောက်တစ်ခုကျွန်တော်တို့ဒါ ESPN ကနေပြီးတော့ကျွန်တော်ပြောထားတာက Eric Ten Hag ရဲ့ဘက်ကတော့ကွင်းလယ်ကစားမနောက်ထပ်တစ်ယောက်လောက်ဒီနေရာကြီးအပြောင်းအရွှေ့မှာအားဖြည့်ပေးဖို့သူမျှော်လင့်ထားတယ်ပေါ့အားဖြည့်ပေးဖို့အသင်းတာဝန်ရှိသူတွေရဲ့ဘက်ကကြိုးပမ်းပေးလိမ့်မယ်ဆိုပြီးတော့သူမျှော်လင့်ထားတယ်ပေါ့နော်ဒါပေမဲ့လည်းလို့အသင်းဘက်ကစိတ်ဝင်စားနေတဲ့ Ugarte နဲ့ Burnley ရဲ့ကွင်းလယ်ကစားမပြီသူ Sanabas တို့ရဲ့အပြောင်းအရွှေ့တွေကထင်လို့မြန်ဆန်ခြင်းမရှိတော့ဘဲနဲ့နောက်နှေးမှုတွေရှိလာပြီပေါ့အဓိကတော့ကစားမနှစ်ယောက်စလုံးရဲ့တတ်မှတ်တန်ကြီးကြောင့်အတင်းဘက်ကဒါဟာလုံးဝဘောနော်ဒီဘယ်လိုပြောမလဲယုံတိမရှိဘူးဆိုတော့ခံယူချက်မျိုးနဲ့ကျွန်တော်တို့ကစားမနှစ်ယောက်ဆိုလို့ရဲ့အပြောင်းအရွှေ့ကိုဖြည်းဖြည်းချင်းနဲ့ကျွန်တော်တို့ဒါအချိန်ကျန်ကြာလာပြီဆိုတဲ့သဘောမျိုးဒီနေရာမှာဘယ်လိုပြောမလဲဒါကထူးထူးခြားခြားကြီးတော့ဟုတ်လိမ့်မယ်လို့မထင်ဘူးဥကာတီနဲ့ပတ်သက်လို့ကျွန်တော်တို့အဓိကဥကာတီကိုခေါ်ဖို့ကြိုးပမ်းတာအဆင်မပြေရတဲ့အကြောင်းရင်းက PSG ရဲ့ဘက်ကတတ်မှတ်ထားတဲ့တန်ကြီးကြောင့်ပဲဒါဟာကျွန်တော်တို့တည်ပြီးသားပါဒါဟာကျွန်တော်တို့တည်ပြီးသားပါဒါရှောက်ဆိုလို့ကျွန်တော်ကြားနေရတဲ့တဲ့ရင်အပြောင်းအရွှေ့စဖွင့်ကြတဲ့ကကျွန်တော်ကြားနေရတဲ့တဲ့ရင်မှာဆိုတော့ဥကာတီနဲ့ပတ်သက်လို့အပြောင်းအရွှေ့ကြီးကြောင့်ကျွန်တော်တို့နောက်နှီးနေတယ်ဆိုတာမျိုးတွေကတိတ်ထူးဆဲမဲ့အရာမဟုတ်တော့ပါဘူး။ဒါပေမဲ့လို့ Sanna Bach ရဲ့အပြောင်းအရွှေ့ကဘယ်လိုပြောမလဲ။ Burnley ရဲ့ဘက်ကပေါင်တန်း30အနည်းဆုံးလိုချင်နေတယ်။အသင်းရဲ့ဘက်ကလည်း Dixama နဲ့ပတ်သက်ပြီးတော့ဘယ်လိုပြောမလဲ။ပေါင်တန်း30ဟာလက်တွေ့ဆန်တဲ့အပြောင်းအရွှေ့ကြီးမဟုတ်ဘူး။ယုတ်ဒီဆန်တဲ့အပြောင်းအရွှေ့ကြီးမဟုတ်ဘူးဆိုပြီးတော့သူတို့ကဒါတတ်မှတ်ထားတယ်။ဆိုတော့ဒီထက်နည်းတဲ့အပြောင်းအရွှေ့ကြီးနေဆိုလို့ချင်းတော့ Sanna Bach ကိုကျွန်တော်ခေါ်ဖို့အတွက်စိတ်ဝင်စားမဲ့အခြေအနေမျိုးပါ။ဆိုတော့နှစ်ယောက်စလုံးကတော့ Ugarte ပါဝင်ပေါ့နော်ကျွန်တော်ဘယ်လိုပြောမလဲ။ဒီပြောင်းရွှေ့ကြီးကเนาะပြောင်းရွှေ့ကြီးကတော်တော်လေးကိုအတားစီးကျွန်တော်ဖြစ်နေတယ်ဆိုတော့ဒီအသင်းဘက်ကငွေမရှိတာမျိုးမဟုတ်ပြီမဲ့เนาะဒီ Sanna Bach ကိုခေါ်ဖို့အတွက်ပြရမယ့်တန်ကြီးကဒါထိုက်တန်နေလို့ကျွန်တော်မခံစားရဘူးပေါ့ဗျာတာဝန်ရှိသူတွေရပါတယ်ကျွန်တော်တို့ဂျားထဲမှာတော့စိတ်ဝင်စားမှုတွေကျွန်တော်ကောင်းနေပြီဘာလို့ဆက်ပြီးတော့ကျွန်တော်ဖြစ်မလဲဆိုတာတော့ဒါပေမဲ့တေးကြတာတစ်ခုကတော့ဘယ်လိုပြောမလဲ Sanna Bach ရဲ့အပြောင်းရွှေ့ကကျွန်တော်ဒီတက်ပို့ပြီးတော့တိုးတက်မှုတွေကိုကျွန်တော်မျှော်လင့်တာသူတပင်းတော့ကျွန်တော်တကယ်လို့မြန်အခုလက်ရှိကျွန်တော်ရှိမှပြောလို့ Fofana ကိုလည်းကျွန်တော်မရတော့ဘူးလို့ရှိရင်ကျွန်တော်တို့ဒီပါလေဥကာတိကလည်းဈေးကြည့်လို့မရဘူးဆိုရင်ကျွန်တော်တို့ကွင်းလယ်ရွေးချယ်စရာတွေထဲမှာအများကြီးကျွန်တော်မရှိတော့ဘူးရွေးချယ်စရာအများကြီးမရှိတော့ဘူးเนาะဆိုတော့ဒီ Sanna Bach လောက်ပဲကျွန်တော်ကျန်တော့တာဒီကစားမတော်မှအသေးနဲ့တခြားကျွန်တော်တို့ကတရင်တွေထွက်လာတာအရင်ကြာသေးတာမဟုတ်ဘူးเนาะဆိုတော့ကစားမကလည်းကျွန်တော်ပြောင်းခြင်းနဲ့ဘန်လီကလည်းကစားမပရီးမီးယားလိကိုပြန်ကစားခြင်းနဲ့ဆိုလို့ရှိရင်သူတို့ကလည်းရောင်းဖို့အဆင်သင့်မယ်ဒါပေမဲ့သူတို့ရဲ့အရေးကြီးတဲ့ player ဖြစ်တဲ့အတွက်အရေးကြီးတဲ့ဈေးကိုသူတို့လိုချင်နေပေါ့ဗျာပေါင်တန်း30အနည်းဆုံးလိုချင်နေပေါ့ကျွန်တော်ကတော့ Sanna Bach တွေပေါင်တန်း30ပေးပြီးတော့အတင်ကြိုးပမ်းလိုက်မယ်လို့လည်းကျွန်တော်မထင်သေးဘူးကြိုးပမ်းတင်ရလို့လည်းကျွန်တော်မမြင်ဘူး။ဟုတ်လေဆိုတော့ဒီထက်ပို့ပြီးတော့ကျွန်တော်တို့ဒီပို့ကောင်းနေပေါ့နော်ကျွန်တော် option တွေကျွန်တော်ရှိပါတယ်တန်း30လောက်နေကဆိုတော့အတင်ဘက်ကတော့ဒီ Premier League အတွေ့အကြုံရှိတာရယ်ဒီကစားမဘယ်လိုပြောမလဲ Premier League မှာကတိတ်ပြီးတော့မစိမ့်ဘူးပဲပြားထားပြင်အတင်ဘက်ကကျွန်တော်ခုံမဲ့နေရာမှာဆိုလို့ရှိရင်လည်းပေါင်တန်း30အောက်ကိုကျွန်တော်တတ်မှတ်ထားတယ်ဆိုတော့ Sanna Bach တွေကအတင်အနည်းနဲ့ဈေးနည်းနည်းနဲ့ကျွန်တော်ခေါ်ခြင်းတဲ့သဘောပါဈေးနည်းနည်းဆိုတာလည်းထိုက်တန်တဲ့ဈေးနဲ့ခေါ်ခြင်းတဲ့သဘောပါဒါကြောင့်ပါเนาะကျွန်တော်တို့ကွင်းလယ်လူဖိုဖာနာဒီ AC Milan ကိုပြောင်းဖို့အတွက် Imminent နီးစပ်နေပြီဖြစ်ပြီးတော့ Ugarte နဲ့ Sanna Bach ရဲ့အပြောင်းအရွှေ့ကတော့ကျွန်တော်တို့ဘယ်လိုပြောမလဲဒီပြောင်းရွှေ့ကြီးကြောင့်ပေါ့เนาะကျွန်တော်အတိုင်းအတာတစ်ခုဒီဒါနောက်နှေးနေရတယ်ပေါ့တိုးတော်လည်းပဲဒါဟာ Rob Dawson ကဖော်ပြလာတာဖြစ်တဲ့အတွက်ဒီနေ့ညနေပိုင်းမှာထပ်ပြီးတော့သတင်းတူးတွေလည်းကျွန်တော်ရှိကောင်းရှိအောင်ပါဆိုတော့ညီကတို့နေနေရောဒီကစားမတွေကိုအတင်းကရအောင်ခေါ်သွားနိုင်မလို့ညီကတို့ထင်ကြလားဆွေးနွေးကြပါဦးကြည့်ချူပါပြီညီကအားလုံးကိုကျေးဇူးများကြီးတင်ပါတယ်